ကလက်ရှိဖြစ်ပေါ်နေတဲ့ဒေါ်လာယင်းနဲ့နိုင်ငံရေးခင်းကျင်းပေါ်မှာချင်းမြင်တွေးဆမိသလောက်သူတို့ဖြစ်ရတော့ကျွန်တော်ထံကိုပေးပို့လာတဲ့ပြည်သူလူထုရဲ့အမြင်သဘောထားတွေကြံဉာဏ်တွေကိုအခြေခံပြီးတော့ပြည်သူအများစုရဲ့ဆန္ဒကိုထင်ရှားမယ်လို့ယုံကြည်ရတဲ့ကျွန်တော်ရဲ့သုံးသပ်ချက်တွေကိုပဲတင်ပြတာဖြစ်ပါတယ်။မြစ်တီပါတီ၊မြစ်တီအစုအဖွဲ့၊မြစ်တီဒီလူပုဂ္ဂိုလ်တခြားသောအမျိုးကျော်သောသူတယောက်ယောက်ကိုကိုစားပြုမိခိုးထိရိုက်ခိုးပြီးတော့အစုံတရာအခွင့်အရေးအတွက်ကိုမျှော်လင့်ပြီးတင်ဆက်နေတဲ့အစီအစဉ်တွေမဟုတ်ပါဘူး။အကြေးတမိုင်းစာမျက်နှာကွက်လက်တွေမှာနောက်တစ်ချိန်ရေးသားကြတဲ့အချိန်ကျွန်တော်ပြောခဲ့တဲ့ကျွန်တော်သုံးသပ်ပြခဲ့တဲ့ကျွန်တော်ထောက်ပြခဲ့တဲ့ကျွန်တော်တင်ပြခဲ့တဲ့အချက်လက်တွေဟာအများပြည်သူရဲ့အနာဂတ်ထိခိုက်စေတယ်။အိုင်းပြည်တော်စုကြီးရဲ့တည်ငြိမ်အေးချမ်းမှုကိုဖျက်ပြားစေခဲ့မှုကိုကျွန်တော်ဘက်ကဆေးဆိုတယ်လို့အပေါ်ခေရင်ဒီတိပြတယ်မယ်ပြပါကျွန်တော်ခံယူပါမယ်ဒါပေမဲ့လောလောဆယ်မှာတော့ကျွန်တော်ပြောဆိုတဲ့ပြောဆိုချက်တွေဟာလူအများစုအတွက်ဥတည်ပြီးတော့ရည်ရွယ်တင်ပြတဲ့ကောင်းစီလိုသောစေတနာတွေသာဖြစ်ပါတယ်သို့တော့လူအ ਨੇ စုဖြစ်တဲ့အာရမကိုမမောသူအာရမနဲ့ကိုကျိုးစည်းပွားရှာသူတွေတော့ကတော့ထိခိုက်နေစရာအကြောင်းရှိပါလိမ့်မယ်ဒါပေမဲ့လည်းစစ်ပွဲကြီးတွေပြိပက္ခကြီးတွေရေတော်ပုံကြီးတွေဆိုတာအာရမနဲ့ဓမ္မကြားမှာဖြစ်ပွားတဲ့စစ်ပွဲလနဲ့ကင်ကျင်လနဲ့မကင်ကျင်တာကွဲပြားမယ်တိကျတာတော့အပြန်လန်ဥချိုးနေနိုင်ဖို့အတွက်တွန်းလန်တိုက်ခိုက်အပြည့်ညားတဲ့ပွဲတွေပဲဖြစ်ကြပါတယ်အဲ့တော့ဒီကနေ့ကျွန်တော်ခေါင်းစဉ်တက်ထားတာကပြည်ဖြတ်မဲ့ view လို့ကျွန်တော်တက်ထားပါတယ်ဘာကြောင့်ဒီစိတ်ကူးပေါ်လာလဲဆိုတော့အခုဒီမနေ့တင်ကာကွယ်ဝင်ကြီးဌာနဘက်ကဖေးသီးတယောက်ကအကြံပြုပေးပို့လာတဲ့ချက်လက်တွေပေါ်မူတည်ပြီးဒီခေါင်းစဉ်ကိုပြောကျင်လို့ဖြစ်ပါတယ်ဒီဒီဘက်ကရရှိလာတဲ့သတင်းအရအခုဆိုရင်ဒီမိဒီလာဘက်ကနေပြီးတော့မိဒီလာဘက်ကနေပြီးတော့ကျွန်တော်တို့ရဲ့လွတ်လပ်ရေးဖခင်ကြီးမနေ့ကမှ86နှစ်မြောက်မြောက်သွားတဲ့တမတော်ဖခင်ကြီးအာသနီခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းမွေးဖွားခဲ့ရာနမောင်မြို့ကိုဥတီပြီးတော့ပြူစောတီတပ်ဖွဲ့တွေအတွက်စစ်အသုံးဆောင်တဲ့ချက်ဝတ်တစားတွေကားစီးပေါင်းများများစွာလုံးလေး40ကျွန်တော်အတိအကျတော့ပို့ထားပါတယ်ကျွန်တော်အဲ့လောက်ထိအတိအကျမပြောချင်လို့ပါကားစီးပေါင်းများများစွာအခုဆိုသွားနေပါတယ်လမ်းမှာပဲရှိပါသေးတယ်အခုကျွန်တော်ပြောတဲ့အချိန်မှာဆိုရင်နမောင်မြို့ကိုမရောက်တရောက်အနေထားပဲရှိပါလိမ့်မယ်ဘာတွေပါသွားလဲပြူစောတီတက်ဖွဲ့တွေအတွက်စစ်အသုံးဆောင်တဲ့ချက်ဝတ်တစိဥတည်နေတဲ့မြို့ကနမောင်မြို့တကယ်သူရဲကောင်းတွေပေါ်ထွက်ခဲ့တဲ့မကွေးတိုင်းနမောင်မြို့လိုနေရာမျိုးမှာတော့အချမ်းဖက်စစ်ကောင်စီကပြည်သူစစ်လိုခေါင်းစဉ်တတ်ထားတဲ့ပြူစောတီတပ်ဖွဲ့တွေအတွက်ကိုစစ်သုံးဆောင်လက်နက်တွေပေးပို့နေပြီဆိုတော့အဲ့ဒီဒေသကလူတွေကနတ်မောက်မျိုးသားတွေကမကွေးမျိုးသားတွေထဲမှာဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့လောက်ရအမှန်မှန်တွေကိုလောက်ရတမိုင်းလွှဲချော်တမိုင်းဒီကိုချင်းစာရိုက်တပ်ပျက်စီးဥရေရဖောက်ဖျက်တဲ့အခြေအနေတွေကိုမသိနားမလည်လို့ပဲပြူစောတီဆိုတဲ့ပြည်သူ့စစ်အမိခံဖက်စစ်အကြမ်းဖက်ရဲ့လက်ကုံးတောင်ဝေးလက်ပါစီတပ်ဖွဲ့ဖြစ်လက်ခံတဲ့လူရှိနေလို့လားဒါမှမဟုတ်တိတ်ကိုဆင်းရဲလွန်အားကြီးလာလို့စာရေးတော်ရေးလုံးဝအဆင်မပြေတော့လို့ပတ်စံတာပေးပါခိုင်းတာလုပ်ပါမယ်ဆိုပြီးဒူးထောက်အောက်ကျုပ်ပြည်သူ့စစ်မကလို့ဘာပဲလုပ်ရလို့ရတော့တဲ့သမင်းတနက်စားရင်ကျင်းတတ်ပါပြီဆိုတဲ့လူစင်းရဲ့နှွန်ပါသူများပေါ်များလာလို့ဒီလိုအခြေအနေထိမကွေးတိုင်းနမောက်မြို့ထဲမှာဖြစ်လာသလားဆိုတဲ့အတွေးအကြုံပေါ်လာလို့ပြည်ဖြတ်မဲ့ view ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဒီစကားစုကိုပြောခြင်းဖြစ်ပါတယ် view sorting ဆိုတာကျွန်တော်တို့မြန်မာသမိုင်းနဲ့ရှင်ပြီးတော့ပြောရမယ်ဆိုရင်တော့ပုဂံခေဦးတည်းကရှိခဲ့တယ်လို့ဆိုရမှာပေါ့ဟိုပုဂံမြို့မှာရှိတဲ့ဘူးဖျားအရာရီမြကန်းပြည်မှာရှိတဲ့ဘူးဖျားကိုပဲတမိုင်းရာဇဝင်မှာဖတ်ကြည့်ရင်ပြူစောတီဆိုတဲ့စကားလုံးစတွေ့ရပါလိမ့်မယ်။ငှက်ကြီးတွေလေဝင်ကြီးတွေကြားကြီးတွေစတာတွေကိုနှိမ့်နှင်းနိုင်တဲ့ပြူစောတီမင်းသားအကြောင်းစပြီးတော့ပြူစောတီဆိုတာကျွန်တော်တမိုင်းမှာစတင်တက်ဝင်လာခဲ့ပါတယ်။အဲ့ဒီနောက်ကျွန်တော်တို့ဒုတိယကဘာစစ်ပြီးလွတ်လပ်ရေးနောက်ရပြီးတဲ့နောက်ပိုင်းမှာပြည်တွင်းစစ်လို့ခေါ်တဲ့စစ်ပွဲကြီးတွေတနင်္ဂနွေလုံးမှာ1948 49မှာစတင်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီကာလမှာလည်းပဲဖဆပလလူဝင်ပြောင်းအစိုးရဖြစ်တဲ့ဥနုအစိုးရနောက်ပိုင်းမှာလည်းပဲပြူစောတီဆိုတဲ့လက်နက်ကင်တပ်ဖွဲ့တွေကိုနိုင်ငံရေးပါတီတွေကကပိုက်ဆောင်တပ်တွေဖြစ်စတင်ဖွဲ့စည်းပြီးသူတို့အလိုကျသူတို့အာဏာရဖို့သူတို့ကိုပြည်သူလူထုကရိုသေဝတ်တော်ခါရခါညာလာစီဖို့လက်နက်ကင်တပ်ဖွဲ့တွေကိုလူသူလူလက်ကုံးတောင်းဝေးဖြစ်အုံပြရာကပြူစောတီဆိုတဲ့နာမည်ဟာစိုးဝါစွာစတင်ထွက်ပေါ်လာခဲ့ပါတယ်ဒီပညာတက်ပညာနဲ့ဇာတိတပလပြည့်စုံခြင်းမရှိတဲ့လူတွေလက်ထဲရောက်သွားတဲ့လက်နက်ဟာသူတို့ကိုကျိုးစီးပွားရှာစားဖို့အတွက်သာသုံးချမှာမဟုတ်လို့လက်နက်မဲ့သူပြည်သူတို့ဟာလက်နက်ရှိသူပြူစောတီခေါ်လက်နက်ကင်ပြီးကိုကျိုးစီးပွားရှာစားတဲ့အစုအဖွဲ့နိုင်ငံရေးပါတီတစ်ခုရဲ့ကပိုက်ဆောင်တပ်ဖွဲ့တစ်ခုရဲ့
东恰干能进入奥马边金马到周卡里要开价了，别把嘞。阿里比如说提出来表达呐，比如说提出来他妈呀，没事呢，对你来表达呐哈。阿里通过呀，你这些伢子问起嘛嘞，比送多给钱是呗？阿库那套那是的。这样呐，对面的闹闹得了嘛呗？啥味道？比如说提出来那么哈，啥点宝宝拿给别妈罗嘞？那套呢？那是的苦点。被迫一点嘛，这样呢，等于有点孬。你妈的买嘛，因为我蛤蟆，伊我包包铺盖屋里表里也没，人家讲不离不开，等于怎样撇了包了的。阿拉阿家老，等于讲老嘛，有几表几的爸妈，没洗盖屋的，人家讲多难一撇吧。理论上说的，干了嘛了嘛，反正里没有肉，然后没有牛来光肉了嘛。在不会的，是不会的；在开幕的，没撇开吧？龙舟、双龙要开了，硬是拿提吧？现在的目标的提没要开吧？过了，安德烈路、内比罗路、阳光路、亚马比亚，恰恰牛津的天马了嘛？前面有，是不会的，撇了那的，你他提过，就那路要洗哪个吧？是吧？那到就那说标准那个，北方一点的嘛，是啊，那对面的那，没了哪一年？北方一没，到哪年里一家嘛？但是江北社工是啊，老提生的江南的变成屋里老他的嘞，白贵阳白镇的老妹，白路坡子有白路坡子比，比都呢比都家嘛烟袋妹，白路烟袋比皮薄了嘞，看见家嘛，对不对？但是阿那些烟尼阿哥，就皮皮切断多少他不，但他们一来过的，人家一来过的，比都路路家的嘛，满袋那面过的个，白路鲜面，白路皮面，白路味面说的阿哥，滴滴恰恰，谁的谁先变成新的？而且个第二个，头版比他的，过年比他的，你比伢麻痹啊！平常心里呢，心里底下也随便这样呐，等个嘞，说啦，就那路开门底细路也难免去办嘞。好了，皮肤好点呢，这样呐，等呢，马斯拉爱你嘛，曼德里没有嘛，六月拍起来点路，有少的不好拍个，三呢，底下特别紧张了个，就那路，马丹尼也细个办嘞。就三点对上那车嘛，曼联队的大吉比索里拍，他们马比索了呢。英国队的大吉比索里拍，奥尼马比索比，拍那拍呗，啥出场个了吧？就这些的谁嘛过啊？这些脑壳啊，打的那烂，这些皮吧，啥皮？就那么你个表哥的，牛巴达打的那出来都弄，牛巴达打的那个库隆路面谁那先试试？不认得的，阿那先试试哈。巴达一个库隆路比，都都都会过去西瓜下杂布，现在啥？阿里他上月开的出来。天下来得的，阿库啥比最稀巴比？比如说提破业，脑壳被搞啊，阿达那烂皮巴，阿达那烂妈妈。比如说提业，谁去不看去个半夜庙，伢个盖米着，亏你的半夜个来不好嘛，他比着，爸爸来嘛，那个那烂皮的，你先玩的让他玩。毕竟阿爷把钢筋提嘛个，没有把他阿达那了，但他比着，别嘛比如说提不好出来，啥个依他玩的。毕竟奥马格巴蒂的月细致多，所以六月三包裹一台吧。诶，啥味道？这样哪得呢？得了呢，李爷讲嘛，比如说礼物啥货？老贵啊！办婆的对里个十八九的皮皮，来办六千的对里嘛咯，马巴达了考的，牛巴达达的呐。平安我一抽，平安为他的，格隆东他的，红衣洋裳他的，是这个看爱他多，多么是这个你俩忙着呢，没有停顿。比如六月。蓝修皮，都是腊八子皮，都是冬枣干皮。现在这家李金头版皮他多，银发马里个，马巴达路钢筋搭皮着，牛巴达个搭的那钢筋搭皮着，差点露下巴嘞。那个半步都是十步九级的皮吧，皮皮着都是啊，二里钱啊，啥皮着，都是也钢筋的个，都是也追焦的单的个了。第像俺现在都是啥皮着，龙岩大王我啥皮着，腊八巴嘞。你看那那打了啊，拍摄江拍西安那些是那啥点地少多没？你讲啦，啊咯，拍摄江拍的西南西安那些是大概上月节的美女图片、商家节的物理的股、皮山的路、阿康的路、三井的路的股、中山、桃园、抛头、北部，一拍拍摄的家的嘛，泥巴中呢，等等那那文耀比土炮噶，中山、桃园、桂林、北部，你比如说你拍的，你讲对的，你打了拍吧嘞。毕竟，阿里旮旯包包拉开的 social punishment 嘛，刘某爷爷上前呢，别人看清看下来，这样那些是那个偷看到西瓜龙安县、绿皮的龙安县，听我叫家都，阿他妈的他妈家他妈家里溜溜，街哪溜溜呢？
ဘာမှအရေးမရအရာမရောက်ပဲနဲ့တော်လိုင်းကြီးဆောက်ဆောင်ရွက်တဲ့ပုံကိုယ်တွေနဲ့ပတ်သက်ပြီးတော့ပုတ်ချဝေဖန်တဲ့သူတွေကိုအဲ့ဒီကာလကလူလူကပြင်းပြင်းထန်ထန်ဝေဖန်ပစ်တင်ပြီး social punishment လို့ punishment လို့လုပ်ခဲ့ကြပါတယ်။ဒါမှအခုတော့အနေငယ်သွေးအေးနေသွားပြီပေါ့နော်။တချို့ရုပ်ရှင်မင်းသားတွေအဲ့ဒီကာလကတော့လက်သုံးချောင်းထောင်ပြီးတော့ဟိုလေးတကြောနဲ့ဆရာနာရှင်တော်လိုင်းကြီးကရဲရဲကိုတောက်ပြီးပြခဲ့ပြီးမယ်အခုတော့ပြပြကိုမှောက်ကြောက်ပြသွားတာလေးလည်းတွေ့ရပါလိမ့်မယ်။အဲ့တော့အဲ့ဒီကာလက social punishment လုပ်တဲ့နေရာမှာပါဝင်တဲ့လူတွေလှုံ့ဆော်တဲ့လူတွေကိုဖော်ထုတ်ပြီးတော့ပါစစ်ကြံပဲစစ်တပ်ဖမ်းဆီးနိုင်권ရဖို့ယူစောတိဘဟုအဖွဲ့ကယူစောတိအဖွဲ့တွေကထောက်လန်းတဲ့တာဝန်တွေကိုစာယူပါတယ်ပြီးရင်သူတို့တွေကစာနာပြပွဲတွေမှာဝင်ပြီးအသွင်ယူမယ်အလံကိုင်းတဲ့အဖွဲ့တွေထိစီဥဆောင်နေတဲ့နေရာနားတွေမှာသူတို့ရဲ့ဘက်တော်သားကဲ့သို့တကယ်ပဲစာနာပြတဲ့လူတွေကဲ့သို့ဝင်ပြီးတော့သူတို့လှုပ်ရှားမယ်လှုပ်ရှားရင်းနဲ့ရတဲ့နီလန်းနဲ့အတန်ဖမ်းမယ်ရတဲ့နီလန်းနဲ့ဗီဒီယိုဓာတ်ပုံမှတ်တမ်းတွေကိုသူထောက်ယူမယ်ထောက်ယူပြီးလို့ရှိရင်ဒီမှတ်တမ်းတွေကိုဒီစာဖားနဲ့ထောက်လန်းရေးအဖွဲ့တွေကိုပေးပို့ပြီးတော့ဖန်စီနိုင်မှုအတွက်ကိုဘီစောဒီအဖွဲ့တွေကတာဝန်ထမ်းဆောင်ခဲ့ပါတယ်။အဲ့ဒါကြောင့်မလို့ပဲစာနာပြစဉ်ကထိဆိုးမှာပေါ်ဝင်ခဲ့တဲ့ပုံကိုယ်တွေအဲသူ့လူကိုယ်ပသာကိုယ်လူလို့ထင်ပြီးတော့လက်တွဲကြီးခေါ်ကရှေ့ဆုံးမှာနေရာပေးခဲ့ပြီးတော့ရှေ့ဆုံးမှာအလံကိုင်းအလံကိုင်းရတဲ့လူချင်းသူတို့ကဖန်စီမခံရဘူး။ကျန်တဲ့သူတွေဖန်ခံရတယ်။အဲအဲ့ဒီမှာလည်းဘီစောဒီအဖွဲ့တွေကဝင်ပြီးတော့အသွင်ယူနေရယူကသတင်းထောက်လန်းပြီးတော့အစအဖအကိုပေးပို့ခဲ့ကြတာဖြစ်ပါတယ်။အဲပြီးလို့ရှိရင်လက်နက်ထုတ်လုပ်တဲ့စခန်းဒီမှာတို့ရဲ့စစ်တပ်တပ်ဖွဲ့ဝင်တွေကိုယ်တိုင်လက်နက်ထုတ်လုပ်သူကျောင်းကျင်ပညာရှင်တွေဖြစ်ပြူစောတိဖွဲ့နဲ့အတူကာကွယ်ဒီပြည်သူတော်လိုင်းအဖွဲ့အစည်းတွေမှာလက်နက်ထုတ်လို့ရမှာပေါဝင်ကူညီမယ်ဆိုတော့ပုံစံနဲ့ထိုးဖောက်ဝင်ရောက်ဝင်ရောက်ပြီးလို့ရှင်ပြူစောတိဖွဲ့ကတဆင့်ပြန်လေးသတင်းပြန်ပို့လက်နက်ထုတ်လုပ်တဲ့နေရာတွေဘသူဘဲဝါဘဲနေရာဆိုတာအကုန်ဖော်ထုတ်တချို့ဆိုရင်အခုချိန်ဒီဆက်လက်အသွင်ယူထားတာတွေရှိပါသေးတယ်ဒါတော့တတိကြီးကြီးထားပါတော်တော်အကြောက်တရားတော့မလွန်ပါသေးနဲ့ပြီးတော့တခါစစ်တင်နန်းတော်တက်တဲ့စုဖွဲ့တွေမှာလည်းပဲလိုက်ပါပြီးတော့တင်နန်းတော်တက်ဖို့အချိန်ကြတဲ့အချိန်မှာခေါ်ထုတ်ပြီးတော့လင်းဝင်နေဆိုတဲ့ပုံရိပ်ရဖို့စနစ်တကျသူတို့စနစ်တကျလေ့ကျင့်နေတော့မဟုတ်ဘူးဗျာငကိုကလေးကတည်မမှန်မျိုးစင်မမှန်ခဲ့တဲ့ခံယူချက်မရှိပိုချင်းစာရိတ္တအထက်ပိုချိုးစည်းပွားကိုဦးစားပေးတတ်တဲ့လူငယ်လူလယ်တွေကိုသူတို့ကသိမ့်သွင်းပြီးတော့ထောက်ပံ့ကြီးမိမိဘောက်ပေးထားမယ်ကွာမိမိဘတလ3သိန်းပေးထားမယ်မင်းတော်တဲ့တင်နေတော့တဲ့တရင်ချက်လက်တွေငါတို့ရအောင်ပုံမှန်ပြန်ဖို့ငါတို့ခေါ်တဲ့နေ့ကျမှမင်းတို့လင်းဝင်နေဆိုပြန်လာခဲ့ရတယ်မှမင်းတို့ရသမှတင်းချက်လက်ပို့စသဖြင့်တချို့သောသူတွေရောက်နေတာရှိပါတယ်ဒါပေမဲ့လည်းနေ့ရှိလာချီနေတဲ့ခါမှာအသွင်သဏ္ဍာန်ထောက်လန်းမှုလူတွေကိုယ်တိုင်လည်းပဲစိတ်ပါလက်ပါနဲ့ဒီဘက်တော်လိုင်းပတ်သွားဖြစ်သွားတာဖြစ်တယ်လို့မဖုံးနိုင်မဖိနိုင်သူတို့ရဲ့ဒီမမှန်ကန်တဲ့အကြံစီနဲ့ဝင်ရောက်လာတဲ့အနေထားကိုမထိန်းနိုင်လို့ပေါ်ပေါက်စစ်စစ်တွေ့ရှိတဲ့ Usory အယောင်ဆောင်တရင်ပြီးတဒန်ဒလန်အသွင်ယူတွေလည်းပဲပေါ်ပေါက်လာတာတွေ့ရပါလိမ့်မယ်အဲ့တော့